UK Majesty ye Facebook ne YouTube channel ga ni chu so ba de da ga lo aku Manchester City ye Etihad kwe ma ba naw ma lo thong tan nai bo da taw chano di de bat ma England Premier League ye pwe kaung ni shi de bya Premier League pwe kaung ni de ma chano lo sani ni ma be da pwe sin ni a mya ji shi de ai the ma chano lo sai win sa sia a ni ne do si di de bat ga lo akaw song pwe ga lo chano lo ti tha de dai me Chelsea ne Manchester United tu ye pwe bo di pwe ga lo da super sunday ma shi de da me chano sani ni ma a so song pwe phi Arsenal ga Newcastle ne ka me Arsenal a tin ga let shi ma Liverpool pwe ma paw bi ko hu ti tha ya de di pwe ga pyan ni lo da ဒါတက်တာတန်းစရာကြီးအသင်းကတော့အချိန်တန်းတော့လုတ်ပြသွားတော့ကျွန်တော်ဂိုးပြတ်ရှုံးသွားတယ်ဆိုတော့ဒါမီကေအာတီတာအတွက်ဒါပြန်ပြီးတော့ဘောင်းစ်ဘက်လောက်ရမယ်ဒါပေမဲ့သူတို့နဲ့ကစားရမယ်အသင်းကလေယူကာဆယ်အက်ဒီဟောင်းကအာဆင်နယ်ဘွယ်လဲပါဖို့မသေးကြသေးဘူးဆိုတော့ဒါအာဆင်နယ်အတွက်တော့လေအချိန်ကြီးကောင်းတယ်လက်ရှိနေထားရအာဆင်ဟာဥရောပဘွယ်မကစားရတော့တပတ်တပွဲတည်းနဲ့သူတို့အလုတ်ဖြစ်
တဲ့အမှတ်တမ်းကြောင့်ကျွန်တော်ထင်တော့ဒီပွဲကတော့အင်ရှင်သင်းတို့အခွင့်အရေးအများကြီးအသာရမယ်လို့ထင်တယ်။ကစားပုံရောခြေစွမ်းရောလည်းအာဆင်ကတော်တော်လေးကောင်းပါတယ်။ဒါဒီမှာမြစ်သားဆိုကြည့်တဲ့အမှတ်အခုမီဒီယာပြတဲ့ကစီးပွားရေးလည်းနိုင်ငံရေးရဘူးမြင့်လည်းနိုင်ငံရေးဒါပေမဲ့အဘိဟောင်းအဘိဟောင်းဆက်သက်ဖြစ်နေဒီချက်ကတော့ယူကာစေအာနေချက်ပေါ့တော့မြောက်လန်ဒန်အာဆင်အသေးအနေနဲ့လက်လောနေထားရတူကျွန်တော်တို့တို့ပြန်ပြီးတော့ဘောင်းစ်ဘက်လောက်ရမယ်အပြင်ဒီပွဲပြီးတာလည်းတို့က Old Trafford မှာ United နဲ့ကန်ရမှာဖြစ်တော့ဒီပွဲကတို့ must win game ဖြစ်သွားပြီဆိုတော့အဲ့ဘွဲကကျွန်တော် UK မှာစနစ်ခွဲကျွန်တော်နဲ့ကျွန်တော်တင်ငယ်ချင်းအပါဝင်ဒီဘက်ဘေးကဒီညီလေးလည်းပါတယ်ဗျသူလည်းပါတယ်စင်ကူကတင်ငယ်ချင်းတယောက်ပါတယ်ကျွန်တော်၃ယောက်ဒါအာဆင်ရဲ့ဒါ Emery Group မှာကျွန်တော်စနစ်ခွဲမြန်မာစံတော်ချိန်ည9:00နာရီမှာကမ်းမယ်အဲ့ဘွဲသွားကြည့်မယ် Now Patrick Vieira ရဲ့ Crystal Palace ကနောက်ထပ် Legend ကစားသမားတယောက်ဖြစ်တဲ့ Steven Gerrard ရဲ့ Aston Villa နဲ့ကန်ရမယ်ဆိုတော့ဒီဘွဲကနည်းနည်းလေးကြည့်ကောင်းမယ် Vieira အသင်းကတော်တော်လေးကောင်းတယ်နော်ဟိုတနေ့ကကန်ဆိုးလို့တော့သူပေကျသွားတာ Vieira အသင်းမှာအခုကြည့်လိုက်ကြအကွာဆိုတော့တော်တော်လေးကောင်းတယ်ဒီကြားထဲမှာပဲဇာဟာလည်းရှိတယ်တော်တော်လေးကောင်းတယ်ဒါပေမဲ့ဗီလာကလည်းတော်တော်လေးငြိမ်လာတယ်ဗျအထူးဖြင့်ဂျရက်ကစားတဲ့ဟိုတနေ့ကပွဲကိုကြည့်နေတယ်ခြေစွမ်းကောင်းတယ်ဗျယုံကြည်မှုပြန်ရလာတယ်ဗီလာထက်ဆိုင်ကျွန်တော်တို့ခေါနာဂယ်လာဂါဆိုတဲ့ဒီချယ်ရီလေးကိုတော်တော်လေးသဘောကျတယ်ဒီကားမလေးကချယ်ဆီအသင်းမှာတော့မှကစားနိုင်တဲ့ခြေစွမ်းမျိုးထိကိုတော်တော်လေးရနေပြီဆိုတော့အဲ့ဘွဲကကျွန်တော် UK မှာဆိုညနေ3:00ညမ3:00ညာ8:00ခွဲနောက်တစ်ဘွဲကတော့လီဗာပူးနဲ့ဆောင်းတန်ပေါ့ရာဂန်ဂရော့အသင်းကတော့ဘသူနဲ့ကစားစားအေးစစ်စစ်ပဲကျွန်တော်တို့ချန်ပီယံလိမှာလည်းကြည့်လိုက်ပေါ်တိုနဲ့ဘွဲမှာလည်းအဓိကကစားမဆိုလို့ဗျဆာလတ်နဲ့မာနီလောက်ပဲပါတယ်တောင်မန်နေလည်းနားရတယ်ဂိုးသမားပါတယ်ဘယ်လိုလဲဆာလတ်ဘူးကချန်ပီယံလိမှာ၅ဘက်ကလည်း၅ဘွဲနဲ့ရှိတော့အရင်ကောင်းတယ်ဒါဥပမာကမတ်နဲ့မာတီကစားတော့ဒီနေ့ပွဲဆိုဖန်တိုက်ပြန်ပါလာလို့ train your anti robinson ကိုပါမယ်နောက်ကွင်းလည်းမှာတီယာဂိုဂိုးပြန်သွင်းတဲ့အတွက်ကြောင့်လီဗာပူးတော်တော်လေးကောင်းလို့အခုနောက်ပိုင်းချိန်မလင်းလဲတော်တော်လေးအသုံးဝင်လာပြီကစားရမှာကလီဗာပူးရဲ့ MV ကွင်း MV ကွင်းကတော့တိတ်ပြောစရာမလိုဘူးဗျ MV ကွင်းမှာသွားကစားရရင်လေဒါကျွန်တော်တို့ဆိုခဏခဏတိတ်ခံနေရတော့ပြောရတာတော့မအားနာလာတယ် MV ကွင်းမှာကျွန်တော်မှတ်မှတ်ရရကျွန်တော်အာဆင်နယ်သွားကြည့်တော့က 5-1 နဲ့တခါရှုံးနေမှတ်မှတ်ရလေ Brandon Rodgers အသင်း Raheem Sterling ကိုအာဆင်နယ်ကနာမည်ကြီးစေတဲ့ပွဲပေါ့အဲ့ပွဲတော့ကဒါပထမဆုံးမှာနေ 4-0 လေ Luis Suarez တွင်းထားပြီးတော့ကျွန်တော်တော်တော်လေးတိုင်ပတ်သွားပြီးတော့မှာ 5-1 နဲ့ရှုံးတော့ဆို MV ဟာတကယ်ခက်ခက်ခဲဒါပေမဲ့တခါလေကြာရင်ကြောင်မြဒီအောက်သင်းလေးတွေကထထတော့ဖောက်တယ်ဗျဒီဘက်ကျော်ဆို Brighton ကလီဗာပူးကို 2-0 နဲ့ရှုံးပြီးတော့မှနောက်ဆက်လိုက်ပြီးတူးတူးတန်တော့အဲ့ဒီဘိုင်းကတော့ကိုယ်နဲ့ပြီးထားတယ်ဒါပေမဲ့ချီဘရန်ရဲ့အဖိတ်တဲ့ဘိုင်းဆိုင်ကအဆက်ဆက်ရပြတာလေဒီဘက်ကလီဗာပူးပဲဒါလုံးဝကိုစားကြည့်ရမယ်ကစားပုံကလည်းလီဗာပူးပဲဗျအခုလက်ရှိနေထိုင်ရဆာဒီယိုမာနီကလည်းတော်တော်လေးဂိုးပြန်သွင်းနေပြီမိုဆာလက်ကလည်းဂိုးသွင်းနေမိုဆာလက်ဆိုရင်ပရီးမီယာလိမှာ12ဂိုးသွင်းထားတယ်နော်ဆာဒီယိုမာနီကဒုတိယဂိုးများဆုံးဒါလီဗာပူးတိုက်စစ်မှာဒီဂိုးဂျိုတာလည်းဂိုးမြူးနေတယ်ဆိုတော့တိုက်စစ်မှု3ရောတော့တော်တော်လေးကောင်းတယ်ဒါလီဗာပူးအနေနဲ့လက်ရှိနေထိုင်ရဒီချယ်ဆီနဲ့မန်ချက်စတာယူနိုက်တက်ပေါ့အထူးဖြင့်သောမတ်တူခေအသင်းပွဲချက်ကန်နေတဲ့အချိန်ဒီဘက်ကမန်ချက်စတာစီးတီးကလည်းအခုအက်တီဟက်ကွင်းပေါ့ဒီကွင်းမှာဝက်ဆန်နဲ့ကန်ရမှာဖြစ်တဲ့အတွက်ကြောင့်ဒေးဗစ်မွိုက်စ်အသင်းကလည်းတခါခုလုံးပြနိုင်စွမ်းရှိတယ်အပ်ဆက်ဖြစ်သွားနိုင်တဲ့အတွက်ကြောင့်လီဗာပူးကဒီပွဲကိုအနိုင်ရအောင်သူကစမ်းမယ်ဒီပွဲတဲကပြန်တော့ဖြစ်တယ်အဲ့ဒါလည်းချီကောင်းတယ်ပြည်ပြီးတော့မှမီဒီယာဒင်းစမစ်ရဲ့နော်ဝေးစီးတီးကဝူးဖ်နဲ့ကန်မယ်သူတို့ကြရတော့ဒါဘရူနိုလာရဲ့ဒါဝူးဖ်ကမထင်မပဲတော်တော်ကိုကောင်းနေတယ်ခြေစွမ်းနဲ့တည်တည်ငြိမ်ငြိမ်ရှိတယ်လက်ရှိနေထားရကျွန်တော်ဝူးဖ်ဆိုရင်ကျွန်တော်သဘောကျတာကမိုလီနျူးမှာကန်တဲ့ပွဲမှာပြဟိုတနေ့ကလည်းဝက်ဆန်လိုအသင်းမျိုးနိုင်ထားတယ်ဒါပေမဲ့နော်ရစ်ကလည်းအခုယုံကြည်မှုပြန်ရတယ်ဒင်းစမစ်အသင်းကပထမဆုံးနိုင်ပွဲသူတို့ပြန်ရထားပြီးတော့ဒါဘာပဲဖြစ်ဖြစ်ဒါသူတို့အသင်းကပရီးမီးယားလိဂ်ကနေတမ်းမစင်ရဖို့အစွမ်းကုန်လုပ်နေတယ်ခြေစွမ်းရဖြစ်ရင်တော့ဒါလက်ရှိဖုံရတော့ဝူးဖ်ပဲကောင်းပါတယ်ကျွန်တော်ထင်တော့ဒါဝူးဖ်အနေနဲ့ဘလိုကန်ကန်ပါအင်ရှင်ဖြစ်တဲ့နော်ဝစ်ကိုသူတို့အသာစီးရနိုင်စွမ်းရှိတယ်။ဒီကဲဝူးမှာတဝူးချင်းစွမ်းရည်ကောင်းတယ်တိုက်စစ်ပိုင်းမှာဝူးနဲ့ဆက်ဖက်တယ်ဗော်တရီယာတာဝန်ဝန်ဝန်ချာဒါဒီပြည်မှာတိုင်မန်နဲ့ရှိတယ်။ဆောင်းနဲ့တော့ဒါဖြစ်နေတာမဟုတ်ဘူး။
စပိန်ညာကတခုပဲရှိတယ်ဖန်တီးဖို့လည်းမလို့သူကိုးလည်းမသွင်းသေးဘူးသူကအပြည့်တပေါက်တော့ရှိတယ်ဗျာထော်ဦးတွေကနောက်ပိုင်းကောင်းလာဒန်နီယယ်ပူဒက်စ်ကြီးကောင်းလာဒန်နီယယ်ပူဒက်စ်ကောင်းတယ်ထော်ဦးတွေရှိတယ်နောက်တည်းငိန်လာတယ်ခုနကခိုဒီတို့ခန်းစစ်ပိုင်းတော်တော်လေးကောင်းတယ်စာအီတို့ခုနကခိုဒီတို့ရဲ့ခန်းစစ်ကောင်းလာတယ်ပီစီယိုမရှိတော့နောက်ပိုင်းကျွန်တော်တို့ကိုမစာလည်းကောင်းတော့ကိုမစာလည်းမဆိုးဘူးလို့ပြောလဲဒါပေမဲ့ဒီပွဲကကျွန်တော်တို့ညနေ3နာရီပါည9နာရီခွဲနောက်တစ်ပွဲကတော့ Brighton နဲ့ Leeds ပေါ့အမှန်တမ်းပြောရင် Brighton လည်းတော်တော်လေးကောင်းပြီးတော့မှအခုခြေပြန်ကျနေချင်း Leeds ကတော့ Marcelo Bielsa ကဘာမှန်းကိုမသိဘူးတော်တော်ကိုအခြေအနေဆိုတာကျွန်တော်အစဉ်တော့က Leeds ကိုကြည့်ပြီဗျတော်ကောင်းတဲ့အသင်းတစ်သင်းတော့အခု Leeds ရဲ့အသင်းကကြည့်လိုက်ရှင်ဘာမှစပါပွဲမှာအခု Leeds ရဲ့ပြဿနာပါလို့ကျွန်တော်မှတ်နေတယ်အဲ့ဒီဘာသာတော့ရပြီ။အခုနောက်ပိုင်းမှာသူတို့ခေါ်တဲ့ junior football ကလည်းလုံးဝသုံးမွေအခုကျတော့ဒါ super delay ပဲကြောင်းမှာကစားနေ။ပူဆိုးတာကျွန်တော်စပါးပွဲမှာဆိုရင် Kevin Phillips ကြီးကနောက်ထပ်ဆင်းဆော့နေ။ရှေ့လဲတက်လို့တက်မဆော့အောင်။အဲ့တော့ပထမဦးဆုံး goal တစ်ဂိုးသာရသွားတယ်။ပွင့်လင်ပြောအဲ့ goal လည်းခုနကပေါ်ဆိုပဲတောင်းမဲ့ Daniel James ကိုအရင်မြန်လို့တော့ goal သွင်းသွားတာ။ကျွန်တော်စပါးလေးရိုက်တော့ခံစိတ်ညံ့လို့ goal သွင်းသွားတယ်။တကယ်လည်းပြောမှာဆိုသူတို့ကဘာကစားခွင့်မှရှိတာမဟုတ်ဘူး။ကျွန်တော်ကမာကူပီဇာဟိုရှေ့ရမပြောမလို့ရာဖင်ဟာနဲ့ဘန်ဖို့ကြောင်းမလို့တော်တော်လေးတိုင်ပတ်သွားတယ်လို့ထင်တယ်ခရီးမော်တာရဲ့အသင်းကလည်းကျွန်တော်ကြည့်ရချင်မှာလက်တော့ရှင်ပါလားနည်းနည်းလေးရလိုက်ပြီးကြာနေတာခြေသွန်းကတော့မလန်တဲ့ဘဲဘဲကတော့ဘူးဘူးရလိုက်ပုံဘာဘူးပုံဒါပေမဲ့ဒီမသိကြမှာခွာချက်ကအရင်မရှိဘူးဒါပေမဲ့လင်းကတော့နည်းနည်းလေးပူညံ့တယ်အဲ့ဒီပွင့်ကစားတဲ့အသင်းဖြစ်တယ်လို့အခုဒီနေ့ရသည်မှာသူတို့အသင်းရဲ့ခြေကျွန်တော်မထင်မလောက်အောင်တော်တော်လေးညံ့တယ်ဆိုတော့ဒါစနေနေ့မှာကမ္ဘောစနေနေ့ရဲ့အစောဆုံးပွဲကအာစနယ်အသင်းနဲ့နျူကာဆယ်အသင်းအာစနယ်ပွဲတော့ဆိုကျွန်တော်3ယောက်သွားကြည့်မှာပါဒီဘက်ကညီလေးရဲ့နောက်စင်ကာပူကလာမယ့်ညီလေးတယောက်ပေါ့မန်ချက်စတာယူနိုက်တက်ပေးတဲ့ကျွန်တော်3ယောက်ကမြောက်လန်ဒန်က UK ချန်နယ်ဂျင်12ခွဲမြန်မာဆန်နယ်ဂျင်ည9နာရီပွဲကိုသွားကြည့်မယ်ပြီးတာနဲ့ဘိုးဆွဲဖို့ရေပန်းစားတဲ့တသင်းဖြစ်တဲ့လီဗာပူးကအိမ်ခွဲမှာဆောင်းတန်နဲ့ကဲရမယ်ဒါစနေနေ့ကတော့ကျွန်တော်တို့ပွဲကောင်းနေနှစ်ပွဲပဲရှိတယ်ချန်နယ်ပွဲတွေကတော့ဒါအသင်းသေးတွေနဲ့ကြီးကောင်းမဲ့ပွဲတွေပဲစူပါဆန်ဒီကြမှာတကယ်ပွဲကောင်းနေလာမှာဒင်းစမေးရဲ့နော်ဝေစီးတီးနဲ့စတီဗင်ဂျော့ရဲ့အက်စတရိုဗီလာတို့ကရောနိုင်ပွဲဆက်နိုင်မလားဘယ်လိုမြင်ကြလဲကိုယ့်အမြင်လေးတို့ကွန်မန့်မှာဝင်အောင်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်ရေတော့ဘုံအောင်ရမြည်